မင်္ဂလာပါရှင်။ စက်တင်ဘာလ 18 ရက်တနင်္ဂနွေနေ့ရက်တိမက်ဖွယ်ရာသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ပြမဲ့သတင်းကတော့စစ်ပွဲပိုပြီးပြင်းထန်လာနိုင်တယ်လို့ပူတင်သတိပေးတဲ့သတင်းဖြစ်ပါတယ်။ယူကရိန်းတို့ရဲ့နှင်းမြနဲ့တံပြန်ထိုးစစ်အကြောင်းကိုရုရှားသမ္မတဗလာဒီမာပူတင်ကပယ်ချခဲ့ပြီးမိမိတို့တပ်ဖွဲ့တွေအပေါ်ထပ်ပြီးဖိအားတွေရှိလာခဲ့ပါကပိုပြီးတော့ပြင်းပြင်းထန်ထန်တုံ့ပြန်သွားမယ်လို့သူကဆက်ပြောကြောင်းသိရပါတယ်။ မိမိတို့ကယူကရိန်းမှာအလင်းစလို့မရှိကြောင်းနဲ့သူတို့ရဲ့ရီမန်းဆက်တွေကလည်းအပြောင်းအလဲမရှိဘူးလို့ဥစဘက်ကစ္စတန်နိုင်ငံစာမကန်မြို့ကရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးထိပ်သီးအစည်းအဝေးပြီးမှသူကပြောကြားပါတယ်။တံပြန်စစ်ဆင်ရေးစတင်ခဲ့ပြီးဆက်လက်ဆင်နွှဲနေတယ်လို့ကီယက်ကအာဏာပိုင်တွေကကြေညာခဲ့ပါတယ်။အဲ့ဒီစစ်ဆင်ရေးဘလို့ဖြစ်ပေါ်တိုးတက်ပြီးဘလို့အဆုံးသတ်မလဲဆိုတ
ဒီဟာကိုတုံ့ပြန်တဲ့နေရာမှာရုရှားက12ခုနဲ့26တအားပေးလိုက်တွေကိုတိုက်ခိုက်ခဲ့ပြီးအဲ့လိုတိုက်ခိုက်မှုတွေပိုပြီးပြင်းထန်လာနိုင်တယ်လို့ပူတင်ကသတိပေးပြောကြားကြောင်းသိရပါတယ်ရှင်။